Maniga, Satonsi, Piamisure, Kayaja, Shango Pawin, Data Totomiaga, Satonsi, Yang Sinema, a Lu yet dancy where you dari Pikevare. Sinongale, some of them, Nitani de Pin, Nine Nichi sounds I be ma, Satonsi Pinime, a chinidri, Nissing, yes, sir, Pilaino, Dancy Yamoni and Nine, Gasa, Swabu, Mapinai, Dobulu, Suare. ဒီတိုင်းသာဒီသေးတွေကဒီတဲ့ဒီမြင့်လာမယ်ဆိုရင်ကမောက်ကမိုက်ဖြစ်ပါပဲဒီဒါမျိုးဘာဖြစ်လာမလဲဆိုလူရဲ့အကုန်လုံးကတော့ခမဲစားရဖို့အတွက်အလုပ်တွေကလည်းလုပ်ရမှာဆိုတော့မဖြစ်မနေကာမောင်းတက်ဖီမောင်းနဲ့ငါတို့တွေကတော့မောင်းထွက်မောင်းနေမှာပဲစက်ဆံရတာနဲသွားတာနဲခီးတွေတွေကဟိုနှစ်ထောင်တန်ခီးပါသုံးထောင်လေးထောင်ဖြစ်သွားမှာပေါ့အဲ့လိုမျိုးတွေပေါ့ တက်စီစီးနင်းကတွေဟာ73စီးတလီတာ1200ကျပ်ပေါ်မှာလို့အဲ့လိုမျိုးတွေပေါ့တက်စီစီးနင်းကတွေဟာ73စီးတလီတာ1200ကျပ်ပေါ်မှာလို့အဲ့လိုမျိုးတွေပေါ့တက်စီစီးနင်းကတွေဟာ73စီးတလီတာ1200ကျပ်ပေါ်မှာလို့အဲ့လိုမျိုးတွေပေါ့တက်စီစီးနင်းကတွေဟာ73စီးတလီတာ1200ကျပ်ပေါ်မှာလို့အဲ့လိုမျိုးတွေပေါ့တက်စီစီးနင်းကတွေဟာ73စီးတလီတာ1200ကျပ်ပေါ်မှာလို့အဲ့လိုမျိုးတွေပေါ့တက်စီစီးနင်းကတွေဟာ73စီး